มันแล้วยังมีไฟเป็นอัติคลียานี่ก่อนเนาะเดี๋ยวจะทำให้ตัวมารอเนาะไฟเป็นอัติคลียานี่นะขณะนี้รู้กว่าเธอไปยังไม่รู้ว่าวันที่ยังไม่รู้ถ้าทำไปยังไงนะเราขณะนี้ก็มีการจีนจีนนี่ก็ควรจะต้องจีนจีนที่เราเนาะเราไฟเป็นนี่ก็อันนี้เลยอัตราการนี้มาต้องเนี่ยต้องการที่ชิบะมีเราต้องการที่จะเป็นเนี่ยจะไปไหนก็เนาะเราไม่สิ่งนั้นอาจารย์ที่เราสนใจมาที่ก็มาเนี่ยมาแค่ที่เรียกว่าเราอารมณ์ตัวเองทุกที่ก็สาระที่อะไรก็เป็นอารมณ์โซเชียลมีเดียที่มาเรียกได้ไปดูย้อนหลังกันนะเราต้องใส่ปงใส่ตัวลาลีกาจารุตรงนี้มีชีวิตที่ต้องมีปังเนี่ยนะเราเองนู้นเราจะมีความว่าจริงจะไปได้ปะเราว่าเป็นชีวิตมาเป็นชีวิตใส่กันนะตรงนี้มีชีวิตต้องมีปังก็ตรงนี้สุดเลยตรงนี้ตรงนี้บอกว่าเป็นงานเนี่ยตรงนี้เราควรจริงนะที่มาส่วนเราตีเอ็มนักที่มามาจะลองสูบดอกไม้เนี่ยวิธีทำเองก็จะได้เลยเว้ยนี่กูเชื่อที่ตรงนี้ปังก็กูบอกว่าดีเลยเนี่ยกูมีวันจริงกันเลยเว้ยดูเด็กเล็กเชื่อสุดหรอที่ตลอดเส้นเลยปังทุกที่อาจจะเป็นวิวสุดหรอแต่ที่อาจจะเป็นงาช่างกูที่ตรงนี้ปังก็ตรงนี้งาสุดหรอวันจริงยามเนี่ยเมื่อวันที่มันไม่ได้ไปมาสุดหรอแต่งาช่างสุดหรองาตรงนี้ดีเก๋ปังเมื่อวันที่เราที่จะใช้เอากูเสร็จไปได้มาสุดเลยเว้ยเชื่อกูที่ตรงนี้ปังก็ตรงงาบอกว่าที่ตรงนี้เนี่ยงาตรงนี้วันจริงเนี่ยตัวเจ้างาสุดหรองาตรงนี้เนาะแต่เราที่จะใช้เนี่ยแต่สถาบันเป็นสิ่งที่ใช้เสียแต่ทำไม่รู้สติเราจิตเราสบายเราอยากสิ่งใดวันจริงก็รู้คุณงานตรงที่ตรงนั้นไปแล้วคุณวางวันที่นี่เนี่ยคุณเรื่องวันจริงสุดอยากสิ่งใดเรื่องนี้ถ้าเราอยู่ตรงสิ่งนั้นมีเช่นงานที่ตรงนั้นไปแล้วคุณงานมาบอกว่าที่ตรงนี้เนี่ยถ้าตรงนี้วันจริงก็มีเนี่ยเรื่องสิ่งสุดเนี่ยตรงนั้นตรงสิ่งใดเนาะแล้วนี่ตรงกูที่ตรงนั้นไปแล้วเนี่ย6อย่างเนี่ย6บางวันที่เนี่ยที่6ติวันจริงสุราติฉันรู้อย่างที่ยาตาปรินีเนี่ยมันแค่เนี่ยตัวเขาเนี่ยมีเนี่ยจริงนะอาทิอันนี้ก็ขับยามเนี่ยสิ่งที่ยามเนี่ยสุริยะยาชิตาเนี่ยวันจริงพันเนี่ยสิบเนี่ยที่โน่นเนี่ยเราชอบที่กูต้องชินเนี่ยกับวิโรกษาลามีกูก็ต้องจ่ายเนี่ยถูกต้องที่น้องกับวิโรกันช่วยยาบินเนี่ยไปยังยี่สิบเนี่ยบ้างไปยังยี่สิบเนี่ยแต่กษาลามีส่วนนั้นสักที่เราชิบาบิป้าจ่ายเราเป็นกูอาทิกษาลามีส่วนนั้นชอบที่วันจริงยาทำอะไรเนี่ยแต่เราที่น้องไปยังยี่สิบสักที่เราส่วนยาที่มีสิ่งอันนี้เนี่ยตุ้ดีกันเนี่ยตุ้ดชินาวิบีก็มีสิ่งอันนี้ที่เราเต็มที่เราไปปนักแต่ที่เนี่ยสุภาพก็ที่น้องที่เราคุณได้ชิดเนี่ยตรงนี้คุณชิบุคุณชอบชิบุคุณสักที่เราคุณได้มาสุดเดียวကနနလာရထူအပိနိုင်မလားညမရှိညအလုံးတော်နဲ့ကိုယ်ရင်းများစရံမြေကိုချင်းကလာရှိတယ်ကိုယ်ရဲ့ခြေပိုင်းတော်စာတွင်ပိုင်းတယ်နမရမရှိရင်ဆိုင်တမှုရှိစွာကိုယ်ရင်းများမြေကိုချင်းကလာရှိရရှိတဲ့ဒီပိုင်းတော်ဖြစ်တဲ့အတွက်ကြောင့်နောင်တော်များစွာမှာလို့ပဲမှန်တမ်းမှုရှိစွာလို့ရရှိတဲ့ဒီတော့ကံတော်ချင်းလေဒီတော့ကြောင့်အလုံးတော်မရှိညယောဂီစိတ်ချဖို့နဲ့ကနနလာရထူအပိနိုင်တယ်မရောစားမဲ့ဝိရိယခြေပိုင်းတော်လေးစိတ်ချဖို့ရှိစွာရာရောက်ခစားနိုင်ညဒီရောစားမျိုးကရှိတဲ့စားပါဒီလိုမျိုးဆိုကျွန်တော်ဒီမှာထူကြတဲ့ခဏထူတာလည်းကော်မရှင်ရောင်းပြတဲ့တူတူဖြစ်နေဒီလိုမျိုးဆိုအနေနဲ့ခွဲဆောင်ချက်ပေါ်ထားစပြီးတော့ကော်မရှင်အနေနဲ့ဝါရခိုင်းလို့ပြန်လည်ရရှိပါမယ်ကော်မရှင်ရရှိတယ်ဘုံနဲ့တူတူချက်ပေါ်ထားစတဲ့ကော်မရှင်ကိုချလာခိုင်းနေတဲ့ရရှိလို့ပေါ့နော်ဒီနေ့တနင်္ဂနွေထူချက်ရှိတဲ့ဆန်တော့ကော်မရှင်ကိုရှေ့ရခိုင်းနေတဲ့ပြန်လည်ရရှိမှာပါလေကျွန်တော်ဒီတူတူမျိုးကမှကျွန်တော်လည်းဆက်သက်ပြီးခဏနာထူရကြည့်တာအယောင်တင်နေဒီတိုင်းပေါ့နော်ဒီလိုမျိုးဆိုရရှိနေအထူးခွင့်ပြုမှုပြုလုပ်ပေးထားခြင်းဖြစ်ပါညာအရင်ကနေမရှိများကလည်းမီးရောညာညာဆိုဆိုညာညာပြောပေါ်လို့မရှိမှာကော်မရှင်လုပ်တာတွေကလည်းရှိရမယ်လို့ပြောရခိုင်းတော့ပြောရခိုင်းတဲ့သတ္တဝါတွေနဲ့သတ္တဝါတွေကိုတူတူပြီးတော့ရှိနေတဲ့အခွင့်အရေးတွေနဲ့ဒီမရှိမှာခဏတူတဲ့ဒီခိုင်းရရှိပိုင်ဆိုင်မှာဖြစ်ပါသေးတယ်ခုနကလည်းတိတိကျကျပြီးသားပြပါလက်ညာဒီတော့မရှိများအနေနဲ့ကျွန်တော်ရဲ့ဘာသာနဲ့ပတ်သက်ပြီးဒီလိုရလေးစီစီစီတော့ပေါ်တော့မမကြီးပဲဆက်သက်ပြီးတောက်ဆိုပါခင်ဗျာအဲ့တော့ဒီပရိဂါနေဆွတ်ကြတာလေးကိုတစ်ချက်တော့ဖြူသွားပြီเนาะဖြူသွားပြီတော့ဝင်နေဆိုရင်ဒီတော့ရတာပေါ့เนาะအဲ့ပရိဂါပုံစံအတွားလာခါကြတော့ဘယ်လိုမျိုးဝင်ထားလဲဆိုရင်63ဒီနှလုံးပေါင်းပါတယ်ဒီနှလုံးပေါင်းလိုက်တော့900တယ်9နှစ်ခတ်ပြီး6နဲ့96ဆိုတာဒီနှစ်ခတ်လိုင်းနဲ့ဒီပရိဂါယူလာတာပေါ့เนาะအဲ့တော့ဒီမှာ35လို့ထပ်ခဲ့တော့ပရိဂါကနေပြီးတော့6ပြိတ်ဝင်နေဘောဆုံးကနေမှာငါးတလုံးဆင်းခဲ့တော့တင်ငါဆိုတဲ့တစ်ပတ်ကိုပထမအဒီမှာပရိသတ်တွေကဆင်းခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဘက်ချင်းတက်ဆက်ထဲမှာကြိုကြည့်လိုက်ရတယ်တင်းနဲ့ဒီတောင်းလုံးနှလုံးပေါ်လိုက်တော့3နှစ်ခတ်ပြီးနားနဲ့35ဆိုတဲ့ပရိသတ်ရတယ်ပေါ့နော်ကျွန်တော်ဒီ35ပရိသတ်ညာနေတယ်ဟုတ်35ဆိုတဲ့ပရိသတ်ညာနေတယ်ကျွန်တော်ဒီမှာဆိုရင်8ဆိုတော့5ပိတ်ဆင်းနေဆိုရင်5ပိတ်ဆင်းနေညာချင်းနေဆိုရင်5တလုံးနဲ့ဆင်းခဲ့တာဖြစ်တော့8ဆိုတဲ့တစ်ခါဒီဒီပရိဂါနီရဲ့ဒုတိယတစ်ပြိုင်မှာဆက်ပြီးတော့ပြီးခဲ့တယ်ပေါ့နော်ပြီးရင်66ဒီနှလုံးပေါင်းလိုက်လို့ဆိုရင်ဒီနှစ်ခါဒီလေးနဲ့4ပရိဂါနီလေးပဲဒီမှာဆိုရင်40လို့ထွက်ခဲ့တော့
လေးပိတ်စင်းနဲ့ဝိုင်းချင်းနေနေဆိုရင်တုံးတော်လုံးလေးဝင်ခဲ့ပြီးတော့40ဆွဲတက်ပါတယ်တတိယတပင်ညမှာဖရိုင်ရိုင်းနဲ့ဆက်ပြီးတော့အောက်ခဲ့တဲ့ dot site ဖြစ်ပါတယ်ခင်ဗျာဒါတော့ဒီ dot site ကနေပြီးတော့ကျွန်တော်ကြာသာလေးတော့မှစင်းနော်ကိုတုံးညာဒီတုံးညာပေါင်းလိုက်ရင်ကိုကိုနက်ခတ်ဒီ6နဲ့ကို6ဆိုတဲ့ gray line ကိုတွေ့ထားတယ်ရထားတယ်ပေါ့နော်အဲ့တော့ဒီ gray line ကတော့အပေါ်ရရှိရတယ်ဝိုင်းချင်းနဲ့ကပ်ပြီးတော့ခင်ဗျာထောက်ထားမှာထောက်ကပ်ပြီးရနော်အဲ့တော့6ကို6ပြောင်းဆိုရင်တော့6တုံးရှိပါမယ်6ကို6ပြောင်းဆိုရင်60နဲ့အဲ့တကို6ပြောင်းဆိုရင်တော့18ပါတကို6ပြောင်းဆိုရင်တော့15ဆိုပြီးတော့ဒီကနေ့၄ဘွားကတော့ကျွန်တော်တို့ break line ဘိုင်းနဲ့အားရှိထားတယ်ဝင်ထားတယ်ဗျာ main ဘွားတော့ဆိုင်လို့ဖြစ်ပါတယ်အကျဉ်းဆုံးတော့ဘွားဆိုရင်တော့တင်အကျဉ်းဆုံးတော့ဘွားဆိုရင်တော့ကျွန်တော်နေ18ဆိုတဲ့ဘွားကိုပို့ပြီးတော့ဂျန်နေတက်ပါ15လေးပဲဂျန်နေတက်တယ်ဘွားတော့18ဆိုတဲ့ဘွားကိုပို့ပြီးတော့အားသာတယ်ဂျန်နေတက်ပါခင်ဗျာအဲ့တော့မင်းစီများလည်းကျွန်တော်အကြံဉာဏ်ထပ်ပြီးကြားခဲ့ရင်ဆိုရင်ညောကြီးဒီဘက်ဆိုင်ထဲကနေမှာပေါ့နော်ဒါကတော့မနေ့မထိုင်နေနေမှာဆက်ပြီးတော့ကစားရမှာပေါ့ခဏရေတက်ကလည်းပြီးလာနေတဲ့လေးကိုပဲထုတ်ပြထားတာပါအဲ့တော့ပရိုင်တိုင်းထုတ်ထားတဲ့ခဏလေးကိုမကြိုက်မိတတ်ဘူးဆိုရင်လည်းပဲညောအနေနဲ့ဒီရန်ကုန်လေးကိုမိမိကျန်နေတဲ့လောကနဲ့ကပ်ကစားပြီးတော့ပောက်ွက်ပြနိုင်မှာခင်ဗျာအဲ့တော့ဝန်ချင်းလေးကိုဒီတိုင်းလေးပြီးပြီပေါ့နော်ဝန်ချင်းကတော့တနေ့ကမှဘာဝန်ချင်းလဲဆိုတော့6ပြဆိုတဲ့အရင်ချိန်မျိုးဖြစ်ပါတယ်ခင်ဗျာအဲ့တော့မရှင်များတနည်းတူရေပုံကစားရင်းနဲ့ပဲအားလုံးပဲကစားမင်းမှာလည်းပေါက်ပေါက်ထင်းထင်းစွာကစားနိုင်ကြပါစေကျွန်တော်ရဲ့ channel ကိုထိုးချင်လို့ဖြစ်ဖြစ်အခြားသောမျိုးစုတို့ channel ရဲ့ channel ကိုထိုးရင်လို့ဆက်သွယ်ခြင်းဖြစ်ပါတော့ကျွန်တော်ရဲ့ဒီဘာသာဖုန်းနံပါတ်ဖြစ်တဲ့3989689900ဒီဘာသာဖုန်းနံပါတ်ကိုမှတ်ပါစေအားလုံးမရှင်များဒီ channel စီစစ်ပြီးတော့ဆက်သွယ်ပေးကြပါခင်ဗျာအဲ့တော့ကျွန်တော်ဒီမှာ channel တို့မဲ့ဒီများရဲ့ပိတ်ချိန်လေးကတော့မနက်ခင်းမှာ7:40မိနစ်ကို channel ထိုးချင်လို့ရရှိနေတယ်ဒီနေ့ကျွန်တော်အရှင်းတော့3989ကိုကျွန်တော်တို့ကိုရရှိတာဖြစ်တဲ့အကြောင်းကျွန်တော်ခုပြပလိုက်တဲ့ပရိသတ်မျိုးအပိတ်ချင်းမျိုးမတိုင်းခင်မှာကျွန်တော်ခါရခိုင်းနေကြတယ်ဆိုတော့မှတ်စီဆက်တဲ့ပြီးတော့ကျွန်တော်လည်းရထုတ်အပိတ်နိုင်မှာခင်ဗျာအဲ့တော့အားလုံးမျိုးကညာအတွက်လည်းလူချင်းမျိုးရှိစားမျိုးပိုင်းလို့ရမယ်နေရာဖြစ်မယ်ဒါဆိုရင်စိတ်ချမှုအမှခံမှုပြောရမယ်စတဲ့ပိုင်းလို့ရမယ်နေရာဖြစ်တဲ့အားလုံးကိုကျွန်တော်ပတ်ကန်လို့အထူးပဲအမှခံမှာခင်ဗျာအဲ့တော့ကြောင့်ဒီမျိုးစင်များအနေနဲ့လက်တွေ့ကြည့်ပြီးတော့လက်တွေ့ကြည့်လို့ရပါတယ်ခင်ဗျာအဲ့တော့လူချင်းများအားလုံးလည်းကြည့်ရှုပေးကြတဲ့အထူးအဝါဒီလိုကြရတဲ့မရှင်များအားလုံးကိုဒီနေ့ချင်းဗါလေအတူတူတော့မရှင်များလည်းခစားမယ်ဆိုရင်ကျွန်တော်ပတ်ကံနဲ့ဟိုရန်ကျင်းပြခေါ်ပါလိမ့်ခင်ဗျာ။ယခုလက်ရှိမှာလည်းရတဲ့လောက်ကလည်းဒီမရှင်များလည်းရှိတဲ့အတွက်ကြောင့်အတူတူများဆိုတဲ့ပုံဘာမှဆက်ရတဲ့မျိုးစနစ်တော့မဟုတ်ဘူး။ဒီနေ့ကျတော့ဒီဆက်ချစွာဆက်ပြနိုင်ပါလေလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ခင်ဗျာ။ဒါတော့ဒီရှိပေးကြတဲ့မရှင်တူတူကျွန်တော်ကိုကြည့်ကြည့်တင်ပါလေ။ဒါကလေးနေမှာလည်းပါဝင်နေဝင်ချင်းတော်လည်းတော့ဒါလည်းလည်းတော့ကောင်းပြီ။ပောက်ကွန်များထိမိစွာရရှိစားပြီးတော့အစီအစဉ်ကြပါစေ။အားလုံးကောင်းလာကြပါစေလို့ဆုမကောင်းထားမိပါရစေ။ကျေးဇူးတင်ပါတယ်ခင်ဗျာ။